ဆိုပါမျိုးဤနေအောင်အချင်းမင်းကတော့မြို့ကိုလွမ်းမနေဘူးဆိုပြီးတောင်းလေတက်တယ်တနက်ပြစ်လေ့ကျင့်တယ်တမနာခင်းထဲမှာဓာတ်အကျိန်200ထိုးတယ်အဲ့မြို့ဟာဘယ်တော့မှမရှိခဲ့တယ်လို့မင်းကမေ့ပြစ်လိုက်33လမ်းကနေဝင်ချိန်တွေဟာဘယ်တော့မှမရှိခဲ့တယ်လို့မျိုးလဲရန်ကိုဆန်ကဟာသားတွေကထင်တယ်လို့မယူရတော့တယ်လို့မျိုးကျေးဟိုးကစလို့ဒိုမီနိုထိရတဲ့လက်ဖက်ရည်ဆိုင်တွေကိုမလွမ်းတော့တယ်လို့မျိုးမင်းကမြို့ကိုမေ့ပြစ်လိုက်မြို့ကနေမထွက်ခွာလို့မင်းနေနဲ့ခက်ခဲတဲ့ဆုံးဖြတ်ချက်တချို့ချမှတ်ခဲ့ရပြီးနောက်တော့တဖြည်းဖြည်းနဲ့ပုံပေါ်လာတယ်။ဘာပုံလဲဆိုတပုံပေါ့။အဲ့နောက်ပိုင်းမင်းရဲ့တက်ရှင်နေထိုင်မှုကတရားမဝင်တော့ဘူး။မင်းကယာစွေးကောင်ဖြစ်သွားတယ်။မင်းတစ်သက်လုံးနေခဲ့တဲ့ရက်ကွက်ကမင်းကိုအလိုရှိနေကြပြီ။ခြေဦးတော်မနဲ့လေနဲ့လို့မင်းအမေကဖုန်းဆက်ပြီးပြောတယ်။နောက်အတန်ကြာတော့15ပြည့်ပတ်လည်အခန်းထဲမှာပစ္စတိုတစ်လက်နဲ့လူတစ်ယောက်ပဲကျန်တယ်။အဲ့တက်နဲ့နဲ့ကိုယ့်နှစ်ထင်ကိုတည့်ရမယ်။ဝင်လာတဲ့မိစ္ဆာကောင်ရဲ့လက်ထင်ကိုတည့်ရမလားဆိုတာနောက်ဆုံးအချိန်ကြီးထိဝေခွဲမရခဲ့မင်းတငယ်ချင်းတွေနဲ့မင်းနဲ့ချားမှာနန်ရန်တချို့ပဲချားတာဆိုပေမဲ့အင်းစိန်ဘက်ကမင်းမသွားတော့ဘူးတည်င်းလိုက်မှာရဲဘော်တွေတည်နေတယ်တမျိုးလုံးကြားအောင်អော်ပြီးပြောတယ်နောက်တော့ကိုကိုကိုမှန်ထဲမှာကြည့်ပြီးငါမဟုတ်သေးရဲ့လားလို့ကို့အရေပြားကို့ပြန်ဆန်းစစ်တယ်ခံပြင်းတာပေါ့တကိုယ်လုံးမှာချိန်ကြိုက်ပုံကပ်ပြီးအဲ့ barrier gate တွေစီပြေးဝင်ခြင်းခဲ့တာအိမ်ကြီးရှုပ်ခံလာရတဲ့ရွာသားတယောက်ပြောတယ်လို့ဆိုဒီကောင်လေးကိုချက်စားပြလိုက်ချင်ဒါပေမဲ့နှစ်နှစ်ကျော်ဆိုတဲ့အချိန်တွင်းမှာမင်းကထင်ထားတာထက်အသက်ကြီးသွားခဲ့ပြီးတဖြည်းဖြည်းပဲထုံထိုင်းလာတယ်တရုတ်တန်းကမီးရောင်တွေကမင်းစောက်ခွက်ကိုတက်တက်လာထိုးနေတယ်လို့မင်းစိတ်အနှောက်ရှက်ပဲဖြစ်လာအတန်ကြဲကြဲကြားရင်မင်းစိတ်ဖောက်တယ်ဘားတွေဘီယာဆိုင်တွေပကြီးပြပွဲတွေလူချမ်းသာပုဂ္ဂလိကအကြောင်းကရွယ်သူတွေကိုတွေ့မင်းမျက်နှာတစ်ချက်လွှဲလိုက်တယ်နောက်တစ်ချိန်ပြန်မကြည့်တော့အိမ်မထဲမှာမင်းအမြဲထွက်ပြေးရတယ်တစ်ပင်တွေတက်တယ်ခေါင်းမိုးတွေကြော့တယ်ဒါပေမဲ့မင်းအမြဲသေတယ်မင်းကိုအမြဲဖမ်းမိတယ်မင်းနောက်ကအမြဲတမ်းတယောက်ယောက်လိုက်နေတယ်လို့ထင်လာတယ်နှေသားဒေါင်းတွေကိုမင်းမယုံဘူးလူတွေကိုတန်တရားနဲ့ပဲမင်းကြည့်တတ်တော့တယ်တမျိုးလုံးကတော့သွေးတွေရွှဲနေရတယ်အလောင်းတွေကိုပုံလို့